Hello ဒီနေ့တို့ကတော့ဗဟန်းမှာဆိုရင်နာမည်ကြီးရဲ့မင်းလန်းဥတုတ်တို့ဆိုင်နဲ့ထူးထူးခြားခြားဒူးရင်မလိုက်ပလာတာရရဲ့ပလာတာဆိုင်လေးမှာတို့တော့စားဖြစ်ခဲ့တဲ့အကြောင်းလေး share လုပ်ပေးချင်ပါတယ်။ဒါဆိုရင်တော့တို့ဒီနေ့ပဲသွားပြီးတော့ဘာစားဖြစ်ခဲ့လဲဆိုတာတူတူလိုက်ကြည့်ပေးကြအောင်နော်။ဒီနေ့ကတော့တို့ဗဟန်းတစ်ဝိုက်မှာမဟုတ်သွားစားရဲ့ vlog ရိုက်မှာဆိုတော့အခုကတော့ make up လေးရှင်းလင်းလိုက်ပါအောင်မယ်။အခုကတော့တို့အောက်မှာတော့ skin care တွေတော့လိမ့်ပြီးသွားပြီ။ဒီနေ့ကတော့နေပူလေးသွားမှာဆိုတော့ sunscreen လေးရှင်းလိမ့်ပါမယ်။ဒါလေးကတော့တို့သုံးတဲ့ Yon Skin ရဲ့ sunscreen လေးပါ။မိတ်ကပ်လေးမှာဆိုတော့မျက်နှာကတော့ပြောင်ဖြစ်နေရဆိုတော့အဲ့ဒါလေးတော့တီးခံပေးကြပါသူက light lotion texture လေးဆိုတော့လိမ့်လိုက်အေးလေးဖြစ်သွားတာဆိုတော့ဒရာလိုနေပူရဲ့အမြင်သွားနေတဲ့သူတွေတော့ကတော့ကွက်တီပဲဘောကြဆုံးကတော့ဒီမှာကြီးသူ့ရဲ့ sunscreen လိမ့်ပြီးသွားရင်ကြည်ကြည်ပြောင်ပြောင်လေးဖြစ်နေရပဲသူကတော့ sunscreen လိမ့်ပြီးသွားပြီဆိုတော့ဒရာအပြင်သွားဖို့အတွက်မိတ်ကပ်စားလိမ့်လိုက်ပါတော့မယ်2,000 years later ကြာမှာဆိုလို့ step အကုန်တော့မပြရတော့ဒရာအခုကတော့နှကန်းကြီးဆိုပြီးသွားပြီဆိုတော့ vlog ရိုက်ဖို့အတွက်အပြင်သွားပါတော့မယ်အခုကတော့ဒရာဦးချစ်မောင်လမ်းမကြီးပေါ်မင်းလန်းတောင်ဟာမင်းလန်းဥတုတ်တို့ဆိုင်အောင်ရောက်နေပါတယ်။နေ့တော့ဒရာရောက်သွားစနစ်ကျော်နေ့လည်စားစားတဲ့အချိန်ဆိုတော့ရှေ့မှာတော်တော်များနေလို့ဒရာနိုင်ဝက်လောက်လူရှင်းဖို့စောင့်လိုက်ရသေးတယ်။ဒီနေ့ကတော့ဒရာလည်းဝတ်သားထုတ်တို့သွားစားမယ်လို့စိတ်ကူးထားတာ။ဒရာရဲ့ vlog အောက်ဒီမှာဆိုအမြဲလာလာမှန်းကြတယ်မင်းလန်းဥတုတ်တို့ဆိုင်ကောင်းနေသွားစားကြည့်ပါလားဆိုတော့ recommend နေအရင်များနေရတယ်ဒီနေ့ကတော့လာစားကြည့်တာပါ။ရင်ဆုံးကတော့ဒီလိုမျိုးဝတ်သားထုတ်တို့ဟင်းရည်လေးခတ်ပြီးတော့လာချပေးပါတယ်။ဟင်းရည်ထဲမှာဒီလိုမျိုးရှောက်ရွက်ထည့်ပေးထားတော့အကြိုက်ဆုံးပဲဟင်းရည်လေးကမှုန့်မွေးလေးနဲ့ပို့ပြီးတော့တောက်လို့ကောင်းတယ်လို့ခံစားရတယ်။ဒီဆိုင်ရဲ့ signature ကတော့သူ့စီကဥပိတ်အစားသွတ်တွေပဲ။သူ့ကြကြကတော့ဒီဆိုင်မှာဥပိတ်အစားသွတ်က6မျိုးလောက်တောင်ရတယ်လို့ပြောတယ်။ဒါကတော့အကုန်မြည်ကြည့်နေတာဆိုတော့ရောင်းထဲမှာပဲအစုံတစ်ပကံလောက်ထည့်ပေးပါပဲပြောလိုက်ပါတော့တယ်။ဒရာခုဆိုင်ငချိတ်ဥပိတ်လေးကတော့တစ်ချောင်းပဲကျန်တော့တာလို့ပြောတယ်။ဒါပေမဲ့တော်တော်စားကောင်းတယ်။ဒရာစားတဲ့ဥပိတ်တွေထဲမှာငချိတ်ဥပိတ်ကိုတော့အကြိုက်ဆုံးပဲ။ဥပိတ်ကိုမှသူ့စီမှာပြောင်းမှုအစားတော့အခောက်ကင်အစားတော့ကောင်းရင်းနဲ့ဝက်ဥကြောင်အစားတော့တွေဆိုရောအမျိုးစားတော့အများကြီးပဲကိုက်လိုက်တာနဲ့သူ့ရဲ့အပြင်ဦးသားလေးကနုံနုံညံ့ညံ့လေးနဲ့အထက်ကတော့ကောင်းရင်းနဲ့အသားတွေအစားသွတ်ထားတာဆိုတော့ဝါလိုက်တာနဲ့မဆက်ဆက်လေးအဲ့ဒါအောင်မှအဆက်ခတ်ပပလေးနဲ့သူ့ရဲ့အခြေအနေနဲ့တူဆိုင်တော့လုံးဝရှယ်ပဲညှိရည်ပါလည်းမရှိဘူးသူ့ရဲ့ဥပိတ်ကဒါတော့ဒုတ်ထိုးလေးစားလိုက်ဟင်းလေးတောင်းလိုက်နဲ့ဒိုရာတယောက်ကတော့တော်တော်လေးအဆင်ပြေနေပြီသူ့စီကဥပိတ်အစားသွတ်ပြီးရင်ဒီလိုမျိုးအခောက်ကင်ဒုတ်ထိုးလဲနာမည်ကြီးသေးတယ်ဝတ်သားထုတ်တို့ဆိုင်ဝတ်သားထုတ်တို့မစားတတ်တဲ့တငယ်ချင်းပါလာရင်တော့ဒီအကျော်လေးကကွက်တီပဲ။ဟုတ်ကင်ကျော်ဆိုပေမဲ့သူကအရန်မာရမျိုးမဟုတ်ပဲနဲ့ကျွတ်ကျွတ်ရွရွလေးနဲ့တော်တော်လေးစားလို့ကောင်းတယ်မသိဘူးဝတ်သားထုတ်တို့ကျော်လေးလိုပဲ။ဝတ်သားထုတ်တို့လာစားရင်နေတော့ရှာတီရူကဘယ်လောက်ပိုလဲဆိုဒိုရာတယောက်ပန်ကာနဲ့အလုံးရှုပ်နေရပဲကြည်လိုက်တော့ဒါလေးကတော့မင်းလန်းဥထုတ်တို့ဆိုင်ရမဖြစ်မနေစားအောင်စားကြည့်တဲ့နယ်လို့ပြောကြတယ်ဝုတ်ဆောင်ထမင်းလေးမှာထားတာပါ။ဝုတ်ဆောင်ထမင်းဆိုတဲ့အတိုင်းပဲဦးဆောင်ရဲ့ပြီးတော့ဥပိတ်တွေပါအများကြီးထည့်ပေးပါတယ်။သူ့ရဲ့ဦးဆုံးထမင်းကတော့ဒီလိုမျိုးအချင်းရည်လေးစမ်းတံမြန်သီးလေးညှစ်ပြီးဆိုင်ပို့ပြီးတော့အရသာရှိရလို့ပြောတယ်။မင်းမောင်မှာဝတ်သားတို့ဟင်းရည်လေးပါစမ်းပေးထားတာဆိုတော့မသိရင်ဦးဆုံးထမင်းမောင်းစားနေရတယ်လို့မျိုးပဲ။ဝါလိုက်ပါစက်ထဲမှာဦးလေးကထုတ်နေဆိုတော့စားလို့ကောင်းတယ်။ဒီဆိုင်မှာသဘောကျဆုံးချက်ကတော့သူ့ရဲ့ဦးပိတ်တွေအသားတွေဦးတွေကိုအထူကြီးလိပေးရပဲ။ဒါအခုမှစားတဲ့ဦးဆုံးထမင်းကတော့တပွဲကို4,500ပါ။ရှင်းလဲများတော့တန်တယ်လို့ပြောလို့ရတဲ့အထဲမှာပါတယ်။စားနေတဲ့သူဆိုတပကံကို2ယောက်လောက်တောင် share စားလို့ရတယ်။တပကံနဲ့နေတော်တော်လေးအီပြီးတော့ဘိုက်ကားစီရဲ့ပိုးရှင်မျိုး။ဒါလေးကတော့ဒရာမာထားရဲ့ချင်းဆက်အုံနောက်လေးပါ။ဒါဆိုရင်တော့အုံနောက်လေးအရင်ချွေးပါရစားပါအောင်ရှင်။အုံနောက်လေးကတော့စားလိုက်တာနဲ့အရသာစိမ့်လေးနဲ့အီဆက်ဆက်လေး။ဒါတော့ဟင်းရည်ကိုချင်းဆက်လေးလောက်ခိုင်းတာဆိုတော့မအီဘဲနဲ့ချင်းဆက်ဆက်လေးနဲ့တော်တော်လေးတောက်လို့ကောင်းတယ်။ဒီနားမှာတင်မဲ့သူ့ရဲ့ဆိုင်ခွဲ2ဆိုင်3ဆိုင်လောက်တောင်ရှိတယ်။ဒရာသွားစားရဲ့နေတော့မှအမြဲဘေးနားမှာလူပြတ်တယ်ဆိုတာမရှိဘူးသူ့ဆိုင်မှာ။ဒီလိုမျိုးဝတ်သားထုတ်တို့ specialize ရောင်းလာအခုဆိုရင်သူ့ဆိုင်ရဲ့တက်တန်း28နှစ်ကျော်လောက်တောင်ရှိပြီလို့ပြောတယ်။ဒါကတော့ဝတ်သားထုတ်တို့ဆိုတာနဲ့အပြည့်ပြင်းကျိတ်နေတဲ့ဒရာတယောက်ပါ။ဒီဆိုင်လေးကတော့မနက်7:00နာရီခွဲကနေပြီးတော့ကုန်တဲ့ထိရောက်ပါတယ်တဲ့။ဒရာစားရဲ့ဥပိတ်ကတော့1,500ပါ။ဒါကတော့ဒရာတယောက်တည်းစားထားတဲ့ထုတ်တွေပါ။အားရပါရစားပြီးတော့မှကိုထုတ်တွေကိုကြည့်ပြီးတော့သွေးတောင်တက်ချင်သွားတယ်။လေးကတော့ဗဟန်းရောက်တော့ဒရာရဲ့ food လေး recommend နဲ့ဝတ်သားထုတ်တို့လေးဝင်စားခဲ့ရလေးတစ်ဖြတ်ပါ။ခုကတော့ဒရာအချိုပဲစားဖို့အတွက်ဦးချစ်မောင်အင်ယာရှိရာမြာလန်းနဲ့ကိုရောက်နေပါတယ်။ဒီနေ့ကတော့ဒရာအမြဲလာစားနေကြဒီဥပလာတာဆိုင်မှာ special menu နေနဲ့ဒူးရင်မလိုက်ပလာတာလေးရနေပြီဆိုတာနဲ့အဲ့ဒါလေးလာစားဖြစ်တာပါ။ပေါင်း20လောက်ပလာတာကြော်လာရဲ့အတွေ့အကြုံနဲ့ဒီဦးလေးရအရင်လဲသဘောကောင်း street food ဆိုင်ဆိုမဲ့အထင်မသေးနဲ့နော်ဒီပလာတာဆိုင်ကပလာတာ menu ကိုပဲသူ့စီမှာ40ကျော်50လောက်ရှိတယ်။ street food ဆိုင်လေးဆိုပေမဲ့ပလာတာပေါ်မှာဆန်းတဲ့ topping sauce ကစား quality ကောင်းတာတွေပဲတုံးပြီးတော့တပွဲကိုတေချာစိနာပပနဲ့အရသာရှိလုပ်ပေးတဲ့ဆိုင်မျိုးတွေမှာပါတယ်။ဒါလေးကတော့ drama ထားရဲ့ဒူးရင်မလိုက်ပလာတာလေးကိုဒူးရင်မလိုက်လေးဖြူပေးနေရပါ။ဒူးရင်မလိုက်ပလာတာအောင်မှာဒိုရာတော့ cheese လေးပါ add on ထပ်ထည့်ထားပါတယ်။သူ့ဆိုင်ရှိရဖြန့်ရုံပလာတာကြော်ရဲ့အနက်လေးကမှုေးနေရမျိုး။အမွေထဲမှာဆိုရင်တော့ဒီဥပလာတာဆိုင်ကိုမသိရသူမရှိသလောက်နာမည်ကြီးဆိုင်ပဲ
ကဲဒါဆိုရင်တော့ drama ထားရဲ့ cheese ဒူးရင်မလိုင်းပလာတာဒီမှာကြည့်ပလာတာကြော်ပေါ်မှာတင်သူ့ရဲ့ပြည့်နှစ်နေတဲ့ဒူးရင်မလိုင်းတွေပါထပ်ပြီးတုပ်ပေးထားသေးတယ်စားချင်စရာကြီးအမြင်နဲ့တင်ကဲဒါဆိုရင်တော့အရင်ကျွေးပါရစားပါအောင်ရှင်စားလိုက်တာနဲ့ဒူးရင်သီးနဲ့မလိုင်းပေါင်းဆက်ထားတဲ့အရာသားလေးဆိုချိုချိုစိမ့်စိမ့်လေးနဲ့အချိုလေးအရင်မပြင်းဘူး။လိုင်းရဆက်ကိုရိုင်းကြိုတဲ့မလိုင်းနှစ်ကိုပဲသုံးထားတာဆိုတော့တလုတ်ကိုလုံးဝချိုမွေးဤစိမ့်ပြီးတော့ပြည့်နှစ်နေရောပဲ။ဒူးရင်သီးနဲ့မှုံမွေးလေးနဲ့ cheese လေးပါထပ်ထည့်ထားဆိုတော့အရာသားတော့အပိုလိုမရှိပြောစရာအောင်မလို့။အော်ပြီးတော့ဦးလေးပလာတာဆိုင်မှာဒီလိုမျိုး ready made ပလာတာတွေပါရောင်းနေပါပြီ။မကြခင် city mart တွေမှာပါရတော့မယ်လို့တော့ပြောတယ်။ဒီမျိုးပလာတာအချက်ကြီးပါတယ်၅ချက်ကိုမှတစ်ထုပ်ကို9000ပါတဲ့။ဒူရာတော့အပြန်တစ်ထုပ်ပါစေဝယ်သွားလိုက်သေးတယ်။ခုကတော့ဒူရာတယောက်အစာပိတ်ချို့ဝဲလဲစားပြီးသွားပြီဆိုတော့ဒီနေ့တစ်နေ့လုံး coffee မတောက်ရသေးဘူးဆိုတော့နောက်ဆုံးအနေနဲ့ coffee သွားတောက်မှာပါ။ခုကတော့ coffee ဆိုင်နဲ့ရောက်နေပြီဆိုတော့ဘာတောက်ရင်ကောင်းမလဲဆိုတာ menu ရွေးနေရပါ။ခုကတော့ခုနဖိုက်ကားစားလာတာဆိုတော့ထပ်ပြီးမစားတော့ပါဘူး။ငေးပဲငေးကြည့်လာခဲ့ပါတယ်။ညအပြင်မှာရာသီဥတုကတော်တော်ပူနေရဆိုတော့အထဲရောက်မှပဲ aircon လေးနဲ့တော်တော်လေးအဆင်ပြေသွားတော့တယ်။ဒူရာလိုမျိုး coffee ကိုတစ်နေ့ကိုအနည်းဆုံးတစ်ခွက်တော့တောက်လိုက်ရမှနေသားထိုင်တာရှိရသူရှိကြလား။ကဲနောက်ဆုံးတော့ဒူရာမှာထားတဲ့ coffee လေးရောက်လာပါပြီရှင်။ဒူရာကတော့လီမိုကဖိန်းလေးပဲမှဖြစ်ခဲ့ပါတယ်။ဒီနေ့လိုမျိုးဒူရာတနေ့ကုန်နေပူရဲကိုမကြောက်ပဲနဲ့အေးဆေးထွက်နိုင်တာတော့ဒီ Your Skin Sunscreen လေးရှိလို့ပါ။သူက SPF 50+ PE+++ ထိပါတော့နေရောင်နောက်ထိရောက်ဆုံးကာကွယ်ပေးပါတယ်။နေရောင်ခြည်ရလာတဲ့ UV ကိုလည်းအထိရောက်ဆုံး protect လုပ်ပေးနိုင်ပါတယ်။ရေဆိုချွေးဆိုလဲခံတော့ဒူရာလိုနေပူရဲသွားတဲ့အခါမျိုးကျရင်ချွေးထုတ်လို့ကွက်လာတဲ့မျိုးမရှိတဲ့အတွက်ဒူရာတော့ကတော်တော်လေးအဆင်ပြေလို့ပြောလို့ရတယ်။ဒီမှာကြည့်သူ့ရဲ့ texture light lotion texture လေးဆိုတော့လိမ့်လိုက်တာနဲ့အေးလေးနဲ့ cooling effect လေးပါတော့ draw လို့အရန်ပူတဲ့သူတွေအတွက်ဆိုတော့ကွက်တီပဲသဘောကျတဲ့အချက်ကတော့သူကလိမ့်လိုက်ရင်ထူရာကြီးပြားကြီးလည်းမရှိဘူးလိမ့်မိသွားရင်တော့မှဒီလိုမျိုး skin လေးကကြီးကြီးပြောင်ပြောင်လေးဖြစ်နေရမျိုးအကြိုက်ဆုံးကတော့သူ့ရဲ့ finish look လေးကကြီးကြီးပြောင်ပြောင်လေးဆိုတော့ natural healthy look လေးထွက်တာပဲဒါမှမဟုတ်ကိုမျက်နှာမုံမုံလေးဖြစ်သွားစေချင်တော့အပေါ်က loose ပေါင်တာဒါမှမဟုတ်ကိုသုံးနေကြပေါင်တာတစ်ခုထပ်လိမ့်ပြီးလို့ရပါတယ် glow လေးကြိုက်တဲ့သူဆိုရင်တော့ပါးနေလေးနဲ့ခန်းနေလေးထပ်လိမ့်ပေးလိုက်ရုံနဲ့သူကတော်တော်လေးအဆင်ပြေတယ်။ Dura Korean sensitive ဖြစ်တတ်တာမို့လို့လာမင်းအောင်တော်ရုံဆို beauty product တွေညှိုးလေးမရှိဘူး။ဒါလေးကတော့ dermatologist test ပါရထားတာဆိုတော့ sensitive skin သမားတွေအတွက်ပါစိတ်ချသုံးနိုင်တဲ့အပြင် all skin type ပါသုံးလို့ရတာမို့လို့ကောင်းတာလေးကို Dura Korean သဘောကျလို့ share လေးလုပ်ပေးလိုက်တာပါ။ Drive vlog လေးကိုစောင့်ကြည့်ကြပေးကြတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်။ဒါဆိုရင်တော့နောက် vlog မှာပြန်တွေ့ကြမယ်နော်။တတား